ကျေဇူးတော်ရှင်အေကမဟာပန္ဒိတမိုးကုတ်ဆရာတော်ဘုရားကြီးမိုးကုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်14ရက်9လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရမကယဟန်ဝတ္ထုအမှတ်1ဩစေရာဒိဋ္ဌိဖြုတ်ရေးတရားတော်ဘာဝရကိကမှာလေလာကြတယ်ဓမ္မကျေဇာတိကလည်းမှန်လည်းမှတ်ပြီးကြလားဒီဝတ္ထုကျက်မိုးအောင်မှနေရတယ်မိုးကြောင့်ဝေဒနာဖြစ်တာပဲနေအောင်မှနေရတယ်နေကြောင့်ဝေဒနာဖြစ်တာပဲဒါကြောင့်မိမ့်မှဆိုရင်နေရင်မရှိဘူးမိုးလည်းမရှိဘူးဆိုတာမှန်တယ်သဘောကျလို့ပေါ့မိုးအောင်မှမနာရရတယ်နေအောင်မှနေရတယ်အဲ့ဒါကြောင့်မိမ့်မှကြားလာတဲ့အခါကျတော့ဓမ္မကမိုးလည်းမရှိဘူးနေရင်မရှိဘူးဆောင်းလည်းမရှိဘူးမိုးလည်းမရှိဘူးဘယ်ပဲဆန္ဒဆက်တဲ့နေလို့ပဲမင်္ဂလာရှင်ဖြင့်သံဃာ့တွေရှိနေလိုက်ခြင်းနဲ့ဥရုယံယာတိကြောင့်ဆိုတဲ့ဥစ္စာတွေမမင်္ဂလာလားလောပါပါအဲဒါကြောင့်ဒုက္ခနာယိမိဂံဆိုတဲ့နေရာမရှိလာရမရှိဆိုတော့ဥရုရှိကြလို့လေအဲဒီလိုသိပြီးကြတာသာရမအော်မိဂံဆိုတော့ဘာပါလိမ့်မယ်လို့ဆိုတော့ချမ်းသာတက်တယ်ဒုက္ခနဲ့လုံးဝနေရောမဖြစ်တာကိုဆိုတာကိုလို့မှတ်လိုက်တာဘာမိတာနဲ့နေမရှိတာကိုဘယ်လိုမျိုးကလဲအလင်းမရှိပါမလားမိတ်တယ်လို့နော်လောမရှိတဲ့ခါကျတော့လင်းမရှိပါမလားတမန်နဲ့နှမ်းနေကြီးမလားလို့ဆိုတဲ့ခါကျတော့ဒီလိုမျိုးကနေဒီနေရာဒီကားလို့ဆိုရင်ဥရုကိုလုပ်ပါတယ်ဥရုရောက်တော့ငံငံတို့ခန္ဓာကိုယ်တော့ဥရုစိတ်တွေမပေါ်ဘူးဥရုစိတ်တွေကတော့ပြည့်စည်ရငံပြည့်စည်ရတယ်ဒါကနေညကျတော့လာကအေးဥရုတွေသူလုပ်ပြန်တယ်လေဥရုရုပ်တွေလောက်ကျန်တဲ့ညခံကယုတ်တွေကလည်းလမ်းဆန်းပြီးအတူအဆုတ်တွေမရှိဘူးလားရှိပါပါဒါကလောကလောကယုတ်တွေဖြစ်ပြီးကြတဲ့နေ့တော့ပြည့်စုံမှုရှိသေးတယ်မှန်ပါဘူးဒါကြောင့်နေကနေနေလည်းမရှိဘူးလာလည်းမရှိဘူးအပူဝေးမရှိတော့ဘူးဆိုတော့ဒုက္ခကိုသူပြီးတဲ့ဒုက္ခကိုသူချုပ်ရင်းရင်းသိမ့်တယ်ဆိုတာမှတ်ထားဖို့မှန်ပါဘူးဒါကြောင့်ဘာဝနာလဲမောဟနေရက်ကလေယောက်ကလွန်မှာဥပါရှင်ခကြီးပုတ်ပြန်နမလို့ရင်ချင်းဆောင်းတဲ့ဆိုရင်ငွေတဲ့ဆိုရင်ငိုးတဲ့ဆိုရင်မလာဘူးဒီငိုးရတဲ့ကောင်ဒကာဒမတွေမရောရမှုရှင်အင်းအသိဉာဏ်လေးတော့ဗရင်းမဆွန့်အာကုန်မိအမအငတ်ကြံမျိုးဆွတ်လာလို့ဥမလာဒါတွေကရှုပ်တာမလာဘူးအဲ့ဒါကြောင့်ဒကာဒမတွေနှိမ့်ကြံဆိုတာတဲ့ဒုက္ခဝိကိဒုက္ခသေးတဲ့တည်းသူဒီနဲ့လုံးဝမဆက်သွယ်တာဒါခေါ်ရမ်းနိဗ္ဗာန်လို့ပဲမှတ်ထားတာ။ဘယ်တော့ဖြစ်ရင်ဒီသံဃာဒိဋ္ဌိတွေကလည်းယမကကိုစကြလို့ယမကစကြလို့ဆိုတော့သံဃာနဲ့ဘာထူးလို့လုံးလို့သူကချင်းမေးမယ်ကိုသံဃာကမေးမယ်ဆိုလို့ချင်းသူကအုပ်စေတာဒိဋ္ဌိကများဖြစ်နေလို့ပြောရမယ်။မှန်ပါဘူး။ဒါကမှဥစ္စေရာဒိဋ္ဌိကမှဖြစ်နေတယ်လို့ဆိုတော့အော်ဒီနေ့ဥစ္စေရာဒိဋ္ဌိဘယ်လိုဖြစ်တတ်ပါလားဆိုတော့ဥစ္စာယနေ့ပေါ်လာတယ်နော်။မှန်ပါဘူး။ဒီနေ့ဟောတဲ့စိတ်ကဒါကြီးရေရုံကြောင့်သင်္ခါရိပုစေကြီးတရံကုန်ပြီကလာနေပါတယ်။ဆိုလိုက်တဲ့တရံကုန်ပြီကလာနေတဲ့အချိန်မှာယမကာဆိုတဲ့ယဟန်ကဘုရားရှင်ကတရားနာဘုရားရဟန်းတော်ကသင်္ချုံကြီးနဲ့နိဗ္ဗာန်ကိုအာရဏများဒီကားရဲ့ရှင်ပြိဋိဘဆန်းသွားလို့ဆိုဒုက္ခချုပ်ကြီးရင်သိမ့်ပြီးဒီကလာနေတော့တာပဲနိဗ္ဗာန်ရောက်တော့တာပဲဒုက္ခချုပ်ကြီးရင်သိမ့်တဲ့နိဗ္ဗာန်ကသူသွားပြီးဒီကလာဖြစ်တော်တော့တာပဲဆိုပြီးခေါ်လိုက်တဲ့အခါသူကဘယ်လိုလုပ်လဲဆိုတော့ဟောယန္တာများတည်တဲ့အခါကျလို့ရှိရင်ဘာမှမဖြစ်တော့ဘူးလို့ယူလိုက်ဆိုတော့ဒါရိရှိဖြစ်ရဟန်းလေးတဲ့ယန္တာသေးတဲ့ကဘာမှမဖြစ်ဘူးလို့ယမကယန္တာယူလိုက်လူပါလို့ကသက်ကြံဘုရားကြသေးသည်တဏနာအာဇာဏမိယက်ကရှိနာသောပုဂ္ဂိုလ်ကာယကပေတာအုပ်စေတိဝိနတတိဘုရားတော်မူငါသိပါရကွာတဲ့ယန္တာသေးရင်ဘာမှမဖြစ်ဘူးလို့ပြောတာဆိုတော့နေ့ကပါသေးရပါဘုရားဘယ်ကံကုရမေကြီးဟောတာကဒကာဓမ္မတွေကိုသင်ပြထားတဲ့အတွက်နိဗ္ဗာန်ဆိုတာလံစာသိင်းနဲ့မင်းမင်းကနိဗ္ဗာန်။မှန်ပါခန္ဓာကလံစာဘူး။ဒီလိုသာကမိသဘောကျရတယ်။ခန္ဓာကဘာလဲ။ဒီသာကအဲ့ဒီလံစာနဲ့မိဟာဘယ်လိုမှဖြစ်ရဖြစ်ရမမြင်လို့သိတဲ့တိုင်းပဲရှင်းလို့သိတဲ့တိုင်းလံစာ
ခန္ဓာကလံစားကိလေသာကဒီလံစားနဲ့မီးမီးကြီးဖြစ်နေတာပဲဆိုတော့တို့တို့ပြောကြတာရောဆိုတော့ဓမ္မရဲ့မှတ်တယ်ပါလံစားကဒုက္ခတက်လံကြီးကလူတွေတက်ရှင်းလားလံစားကလံကြီးကဒီနှစ်ခုမင်းညာကိုဆိုတာမောင်နိုင်ရနိဗ္ဗာန်ဆိုတာလေလံစားနဲ့မင်းသိနေကိုဆိုတာဆိုတော့ဥရိယသစ္စာနဲ့မရှိတာကိုဆိုတယ်ဆိုတော့ငါတို့ပြောတဲ့အတိုင်းပဲတဲ့အရင်ဟောပြတဲ့အတိုင်းဟောနိဝရသစ္စာနဲ့မဂ္ဂသစ္စာကျမ်းရတာကိုမဆုံးနိုင်ဘူးလားမဂ္ဂသစ္စာနဲ့မိရောဂသစ္စာကျမ်းနေတယ်ဆိုတာသဘောပါဘာမေးတယ်ဘာမှမရှိကြလားဒီသစ္စာငါးပါးရှိကြလားဒါဖြင့်ဉာဏ်ရဲ့ဒီခုနကဒုက္ခကလည်းငင်းနဲ့နိဗ္ဗာန်ရဲ့ကျမ်းနေတယ်ကျမ်းနေတယ်အဲ့ဒီရှင်ကတော့ကျမ်းနေတယ်နောက်ကြတဲ့ခန္ဓာဆက်သိမ်းသွားတဲ့အခါကျတော့ဘုရားရှင်ကရုပ်သိမ်းပြိဋ္ဌာန်ဆံနဲ့ရှင်ကြတယ်ခန္ဓာမိရောဂတက်တဲ့ဒုက္ခရှုံငိမ့်မှုကြီးတက်ကျမ်းနေတော့တဘောကြနိဗ္ဗာန်တကယ်ရောက်သွားတဲ့အခါကျတော့ဒီအတ္တမရှိတာကိုခန္ဓာကမရှိတဲ့အခါကျတဲ့ချင်းရှုံငိမ့်မှုတက်တဲ့ငြင်းအေးမှုတက်တဲ့နဲ့အလုံးကြီးကျရတယ်တဘောကြအဲ့ဒါဝမ်းတော့တယ်လို့ရှိရင်ရှုံငိမ့်မှုတက်တဲ့ဖြစ်သွားတဲ့အခြေပဲမရှင်းဘူးဒါဖြင့်ဒုက္ခချုပ်ပြီးဒုက္ခပေါ်လာတဲ့အခြေပဲမရဘူးအဲ့ဒါသူကယမကအဒီလိုမျိုးဘုရားတော်မူတာငါသိပါရကွာ။ယန်းကြီးပြော။ဘုရားတော်မူတာငါသိပါရတဲ့။ယန်းတော်များစီလည်းဖြင့်ဘာမှမဖြစ်တော့ဘူး။ဆိုတော့နိဗ္ဗာန်ပါလေ။ဒါကြောင့်ကိုယ်ကနေအသက်ခတ်တာပေါ့။ဒါသာရိရှိပါလေ။ဥစ္စေတာလေးကြီးဖြစ်တယ်ဆိုတဲ့ဘုရားဓမ္မတွေသဘောကျ။ဘာမှမဖြစ်ဘူးလို့ယူလိုက်ခြင်း။အဲ့ဒါကိုအနိုင်လို့ဆက်ပြပါလေ။ခန္ဓာရှိတုံးမှာပဲတကယ်ကြည့်လိုက်တော့ဒုက္ခသစ္စာနဲ့သမုဒယသစ္စာငြိမ်းသွားတယ်ဆိုလို့ရှိရင်ဉာဏ်ရောမျက်ကတော့မကျန်ဘူး။နောက်တစ်ခါခန္ဓာပါရုပ်သိမ်းသွားတဲ့အခါကြောက်လိုက်ခြင်းဖြင့်မျက်ကသစ္စာလည်းဖြစ်ပြမှုသူရှိသေးတယ်။ငြိမ်းချမ်းမှုတခုတော့မကျန်ဘူး။အဲအဲ့ဒီငြိမ်းချမ်းမှုဒီကဒုက္ခသိရင်ဘုရားဒုက္ခပေါ်ရမှာဆိုတာကိုယ်ဆန္ဒနဲ့မှတ်လိုက်။သဘောကျ။ဒါပဲဒီနေ့ကပြောတယ်လို့ဆိုတော့ဒကာကမလည်းဒီလိုလုံးမပေါက်နေတာအမပြောက်တော့ဘယ်လိုနေရလဲနေတဲ့အခါကျတော့ချမ်းသာတာပေါ့ခင်ဗျာဆိုလို့ပေါ့ငါကခန္ဓာကိုယ်ငါဒုက္ခသစ္စာအနာရီပေါက်နေတာမသိသေးတဲ့ပုဂ္ဂိုလ်ဟာအနာပြောက်ရှင်တဲ့စိတ်လားကဟာကိုယ်ဒုက္ခတွေယူပဲဗျာအနာကြီးပဲဆိုလို့ရှိရင်ဒီပြောက်ရှင်တဲ့စိတ်လားမဟုတ်ဘူးပြောက်ရှင်တဲ့စိတ်လားတဲ့ပုဂ္ဂိုလ်ဒီခြေကမှာတော့ရှာတယ်လေဆိုတော့ဒီကောင်ဆရာရဲ့ပုဂ္ဂိုလ်ဒီကားလို့ဆိုလို့ရှိရင်ပြောက်ရှင်တဲ့ကျုံတဲ့အခါပြောက်သွားပြောက်သွားတဲ့အခါကျတော့ဘုရားရှင်ကသင်္ကေတတော့အနာရှိဆုံးနေရတာနဲ့အနာမရှိဆုံးနေရတာဘယ်လိုလဲဆန်းတာတော့ဘယ်မှဖြစ်ရအနာမရှိတာဆန်းတာပဲဆိုတော့ဩဒါဖြင့်နိဗ္ဗာန်ဆိုတာအနာပြောက်ပြီးဆန်းတာလံသာသိမင်းကြီးပြီးဆန်းတာကိုဘာပြောရလဲဩနိဗ္ဗာန်ဒါဖြင့်ဒီကအနာကပြတ်ဖို့အရေးကြီးတယ်နိဗ္ဗာန်ဒီကားလို့ဆိုလို့ရှိရင်ဓမ္မတို့မပေါ်မရှိပါဘူးဒီလိုသာနာရဲ့ခန္ဓာနာပြတ်ဖို့ကိုယ်ခန္ဓာအရေးကြီးကျင့်လားဘယ်နာပြတ်ဖို့အရေးကြီးလဲအဲဒီလိုသာနာနဲ့ခန္ဓာနာကိုခင်ဗျားတို့သိအောင်မကျိုးစားတာသိအောင်မကျိုးစားတဲ့ရုပ်ဆက်သိသွားပြီဆိုတော့အင်္ဂါချိုးရဆိုကြမဲ့ချင်းကျင့်လိုက်တဲ့အခါကျတော့ကိလေသာနာလည်းပြတ်သွားခန္ဓာနာပြတ်သွားတဲ့အခါကျတော့ချင်းချင်းအင်းအနာဂတ်တော့ဘုရားဒီဘာနဲ့နေရတာကျောက်ကျောက်ချမ်းသာနေနေတာဘုရားဒီဘာရှင်မနဲ့ဆိုကျောက်ကျောက်ချမ်းသာနေနေမယ်ဆိုတော့ယရမတွေပေါ်လာပေါ်တယ်နိဗ္ဗာန်မရှိကြလားဒုက္ခနဲ့ဒုက္ခချုပ်ပြီးဒုက္ခပေါ်လာလားမင်းမရှိဘူးဒုက္ခချုပ်ပြီးဒုက္ခပေါ်လာတာနိဗ္ဗာန်ဖြစ်ပါဆိုတော့ဘယ်နည်းကသိခါပြီဟာပုဂ္ဂန္ဓကတော့သိခါပြီအော်ပြတ်တာဟုတ်ပါလားပြည့်စုံပါဘုရားရှိခိုးပါပေါ်ဘုရားပေါ်လာတော့တဲ့ခါကြလိုက်ချင်းဩနိဗ္ဗာန်ဆိုတာဘာပါလဲငုံပြတ်သွားတာလားလို့ဆိုတဲ့ခါကြတော့မှာဒုက္ခကလည်းရှိကြဘူးဒုက္ခကရှိလာဘူးသဘောကျဒုက္ခကလည်းဒုက္ခကရှိတယ်ဒါပြင်းနိဗ္ဗာန်ကိုပြတ်တဲ့သဘောမျိုးလို့ပါရယန္တာသေးရင်ပြတ်တာပဲဆိုတော့ဘာမှမဖြစ်တဲ့သဘောမျိုးကိုယူထားတယ်အဲ့ဒါနဲ့ယမကရာဓာရီယူပြီးတခါကဒါတော့မိဝရရန်ကြီးယမကဘုရားလက်တည်လို့မဟုတ်ပါဘူးကွာ
ဘုရားရေကိုမဟုတ်ပါဘူးဘာမှမရှိဘူးဆိုရင်ဥစ္စေရာတိအရင်ကြီးချက်ပြပါညာတဲ့ဘာသူဘုရားတော်ကလည်းဒီတိုင်းနဲ့သူဆွဆွဲတယ်ဘုရားရေကြီးယူထားပါတယ်ဆိုတော့ဓမ္မရေရင်းကြီးညာတဲ့ဘာသူဆိုတော့ဘာလို့ရင်ဥစ္စေရာတိပြည့်နေတယ်ဆိုတော့ပေါ်ကြတယ်အဲ့တော့ယန္တိကပြောများဆိုလဲငငယ်ရရလားမရဘူးရှင်သာရိပုတ္တရာသွားကြယန္တိကပြောမရပါနဲ့ရှင်သာရိပုတ္တရာသွားကြပြီကလားရှင်သာရိယမကဆိုတဲ့ယန္တိကဥစ္စေရာဒိဋ္ဌိဖြစ်နေကြာသူဘုရားရတော်မူတာသိပါရဲ့ယန္တိကလည်းဘာမှမဖြစ်ဘူးဒီလိုကြီးဆွဆွနေတယ်ဘုရားသူမှာပြန်ဥစ္စေရာဒိဋ္ဌိအစိုးရရှိနေပြီဒိဋ္ဌိရှိနေပြီဗျာဒါကြောင့်ရှင်ဘုရားကြီးလာဆက်ပါတယ်ခဏချင်းသူ့ပဲရသဆုံးမပေးပါဆိုပြီးကြလားသစ္စာရန်ကြီးကတော့ဆက်တယ်ဒါနဲ့ရှင်သာရိပုတ္တရာကဟောဒုက္ခာရဏဘုရားကဒိဋ္ဌိကုံထားနေပါတော့လားလို့သူစိတ်ပြန်အောင်မိတယ်ညာကသူဒီကားလို့ဆိုလို့ချင်းဒကာကနာကဒီမကရှိရသူညံ့နေတော့သွားလိုက်သွားလာပြီးဒီကားကဒီမကမေးဒီမကရေမင်းဒီလာလိုက်ရင်ရမ်းတော့တယ်ရင်ဘာမှမဖြစ်တော့ဘူးရမ်းတော့ဆိုတော့လမ်းလို့ဆိုလားမှန်ပါဘာမှမဖြစ်တော့ဘူးဘုရားတော်မူတာဒီတိုင်းပါပဲလို့နင်းပြောနေတာမင်းဒီရည်ယူနေတာကဟုတ်ပါရဲ့လားဟုတ်ပါတယ်ဗျာအော်ဟုတ်ပြီဒါကြောင့်ဥစ္စေတာကြီးအရင်ရှိနေတာပေါ့တရားဓမ္မကဘာရင်ရှိဥစ္စေတာကြီးအရင်ရှိနေပြီအဲ့ဒါတရားကြောင့်ပြတယ်တရားဓမ္မတွေသုံးတော့လာအောင်မယ်ဒါကြောင့်လို့ဆိုတော့မိစ္ဆာသဘောမကျဖြစ်တဲ့ဒိဋ္ဌိသဘောပါရဲ့ဒါသဘောမကျမိစ္ဆာသဘောမကျလို့ဖြစ်ရတဲ့ဒိဋ္ဌိလေးဆိုတော့ဒကာဓမ္မတို့တရားထုတ်တဲ့ပုဂ္ဂိုလ်များမှာမိစ္ဆာကိုဉာဏ်နဲ့သဘောကျဌာနသာနေတဲ့တို့တို့အထုံရမိစ္ဆာမသဘောမကျထားလို့ရှိရင်လေသူ့မှာဥစ္စေရာဒိဋ္ဌိဝင်နေမရှိပဲလေဒါဖြင့်အင်းပြောခဲ့တဲ့ကုမှုပိရိကလာဝိရုသတိသာကနဲ့နင်းနေနေပြောရတာလေဆိုတော့အမိဂံနဲ့အမထုတ်ခင်ပြိဌာန်မှုအရေးဟာလေတို့ရေးရလားမိဂံအမထုတ်ခင်ပြိဌာန်မှုကဘုရားဆိုတဲ့ယဉ်ကြီးရဒါကြောင့်ဒကာဓမ္မတို့မိဂံဆိုတာယမကရအသာထားပြီးဒကာဓမ္မတွေရှင်းအောင်ဖြေပိုင်းမှာနင်းပြောတယ်မှန်ပါဉာဏ်ကားကဉာဏ်ဥစ္စေရယူနေတာနိဗ္ဗာန်ကိုမကြလို့ပဲဆိုတာလည်းညင်းလို့လေဉာဏ်ကားကဉာဏ်ကြီးယူပါလေနိဗ္ဗာန်ကိုဉာဏ်တော်ကိုပြတ်သွားတယ်ဆိုတော့နိဗ္ဗာန်ရောက်တယ်လို့ယူသေးတယ်ဘာမှမဖြစ်တော့ဘူးလို့ယူသေးတယ်ဘာလို့ဥစ္စေရလေးကြီးဆိုတာသိကြလားဘာမေးဒါဖြင့်ဒကာရမတို့ဒီလိုလုပ်ကြတာခင်ဗျားတို့ဒီခန္ဓာကိုယ်ကညံနဲ့လက်ကြည့်ပြီးလိကလားခင်ဗျားတို့အထုကြရမယ်ဆိုတော့ဘုန်းကြီးပြောထားတဲ့ညံမြဲလုံးသုဒ္ဓဝါရိယသာဝကဆိုတဲ့တဲ့အဲရိယလေးတိသာဘုရားတော်မူတဲ့တရားတွေကိုသိကြတဲ့ပုဂ္ဂိုလ်ခန္ဓာကိုယ်ကြည့်လိုက်တဲ့အခါကျတော့ကျုပ်ပြတ်မှုဒုက္ခသစ္စာလေးတွေမတွေ့ဘူးကျုပ်ပြတ်မှုတွေရတာသစ္စာနေရာလေးဆိုခြင်းဆိုမှန်းလဲဒုက္ခလေရောတောင်းပြီအနည်းကြလည်းဖြစ်ပြတယ်ဒုက္ခဖြစ်ပြတယ်ဖြစ်ပြတယ်ဆိုတာယဉ်ကြီးရအနည်းကြပါလားအဲဖြစ်ပြဒုက္ခဟာအနည်းကြဖြစ်ပြဟာဒုက္ခပဲဆိုတာကသိကြတယ်ဘယ်မှာပြင်မှာပါလဲဒုက္ခဒါဖြင့်ရဟန္တာဖြစ်တဲ့ပုဂ္ဂိုလ်မလေးပါးရသွားလို့ဒီဝါရှင်ပြိဋိဘံဆံပြီးဆိုရပါတယ်နော်ပြိဋိဘံဆံသွားတော့ကိုဒုက္ခနာကြီးဒုက္ခနာကြီးဟာဒါကြရင်မိလံပိပကလာတတ္တမရဝေကျန်ကျန်ကျန်ဖို့မနေ။ဟုတ်ပါဘူး။ကျန်ကျန်ညာတော့လေ။ဒုက္ခနာဒုက္ခကြီးဟာချုပ်ငင်းသွား။ဒုက္ခနာဒုက္ခကြီးကဘာလဲ။ဒါကြင်အနိစ္စဖြစ်တဲ့တရားဒုက္ခ။ဒုက္ခဖြစ်တဲ့တရားချုပ်ငင်းသွားတယ်လို့သာဆိုရမယ်။ဟုတ်ပါဘူး။ဘာမှမဖြစ်ကြလို့ဆိုရမယ်။ဟုတ်ပါဘူး။အနိစ္စဖြစ်တဲ့တရားဒုက္ခဒုက္ခဖြစ်တဲ့တရားသာဖြစ်တယ်။အော်ဒါဖြင့်ယန္တာဆိုတဲ့ဥစ္စာယန္တာတွေတော့ဘာများဖြစ်သွားပါလိမ့်မလို့ဆိုတော့အနိစ္စဖြစ်တဲ့တရားဒ
ကောင်းလေးကြည့်တဲ့စစ်တဲ့ခန္ဓာကြီးကဒုက္ခဒေသကြီးကဒုက္ခကြီးကမဆုံးနိုင်ဘူးအဲ့ဒီဒုက္ခတွေမရှိရဖြစ်သွားတော့ဘူးခုမှဒုက္ခကိုကြုံတော့ဖြစ်တယ်ဒါဖြင့်ဒုက္ခကြံသွားတဲ့သဘောပဲဆိုတာကသင်ရင်းကြီးပါပါလိမ့်ဒါဖြင့်ဒုက္ခကြံသွားတဲ့သဘောကိုသိလိုက်တဲ့ခါကျလည်းကျင်းတယ်အော်ဒုက္ခနဲ့မှလွတ်သွားရှာပြီ ဒုက္ခတက်တဲ့ဖြစ်တယ်။ကျင့်ဒုက္ခနဲ့မှာဒုက္ခပါတက်တဲ့ဖြစ်ဒုက္ခတက်တဲ့ဖြစ်သွားပြီဆိုတာဒကာကမတွေယုံကြည်လား။အဲ့ဒါကဘုန်းကြီးကဒကာကမတွေသတိပေးရတယ်။ဒကာကမတွေကိုယ်ဒုက္ခကိုမသိသေးနိဗ္ဗာန်မသိဘူး။ရှင်းမလား။ကိုယ်ဒုက္ခကိုမသိသေး။ဒါကြောင့်ဒကာကမတွေကိုယ်ဖြစ်ပြတဲ့ကိုမြင်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်။ ဒါကြောင့်ဘုရားလည်းနိမိတ်ခန္ဓာကြီးကဒုက္ခသစ္စာကိုဟောလိုက်တာလည်းကိုယ်ဉာဏ်နဲ့ဘုရားဟောတဲ့အတိုင်းနဲ့ကိုယ်ကတိုက်တဲ့အခါကျတော့ဘုန်းကြီးဒုက္ခရဲ့မရှိရင်ကောင်းမှာပဲဆိုတဲ့ဉာဏ်ကြီးမလာဘူး။ဘုရားပါကြ။ဒီလောက်ကမရှိရင်ကောင်းမှာပဲဆိုတဲ့ဉာဏ်ကြီးကြီးကျယ်မလာဘူး။အဲဒီလိုကြီးကျယ်လာတဲ့အခါကျတော့ဒီဒုက္ခချုပ်ချမ်း မညာနေဘူးကျိုးစားလိုက်တဲ့ခါကျတော့မညာရမညာရလို့မလိုပါရဒီရမဖြစ်တဲ့ဆိုကြတယ်မညာနောက်ကျိုးစားတဲ့ခါကျတော့ပြိဋိဘံဆန်းလိုက်တယ်ပြိဋိဘံဆန်းတာကအဲဒီလောက်ကြာပြိဋိဘံကလည်းငင်းတဲ့သဘောကိုမိမ့်မှာပေါ့မှန်ပါလံကြတဲ့ငင်းတဲ့သဘောကိုပါခေါ်ခြင်းမရှိပါဘူးဒါဖြင့် ဒါကြောင့်ဘုရားကမှာအခုဘယ်လိုနေရကြုံးလို့မေးတဲ့ခါကျတော့မင်းတို့ကလည်းဖြစ်လေဒီတော့ကလည်းဒီခန္ဓာကြီးမလောင်ဘူးလောင်ပါဘူးဘောရကြီးကဆိုကြတယ်အိမ်မရက်လို့ဒီလိုကမရဘူးတခါတော့လောကမေးလို့မဖြစ်ဘူးမနေကြဘူးလားမနေပါဘူးဆိုရင်မေးလောင်တဲ့ခါကျွန်းနေပါလေဒီနေ့တော့မယ်ဆိုလို့ရှိရင်ပြတာကလေးဒေါသကြီးကနေပြီးခန္ဓာကြီးမလောင်ဘူးလောင်ပါဘူးမင်းရင်းကြောင့်ပြေးကြတယ်ပြောလာဘူးလားမင်းတို့က
်တယ်။ဒီကေရုံကြီးကတော့ဒါဖြင့်ဒကာဓမ္မတို့သုတ္တခန္ဓာကြီးကိုယခုလိုဘဝဝင်နဲ့ပြောလိုက်တဲ့အခါကျတော့ဩအမြဲတမ်းလာနေတာကလားဆိုတော့ပြောလို့ဒါကြောင့်ဘယ်လိုပြောလဲအမြဲတမ်းလာနေတာပဲဆိုတာကဒါကဉာဏ်ဉာဏ်လုံးကမှအလုံးကမှတွေ့ပါလေအလုံးကမှတွေ့ပါတွေ့တယ်အမြဲတမ်းလာနေအဲ့ဒီလောကမှာကသူစိတ်ကူးဘယ်လိုပေါ်နေလဲကိုယ်ကလည်းမေးလိုက်ခြင်း။အော်ဒီလောက်နီးနဲ့ဒီလောက်မစားခြင်းသိင်ကျင်တယ်ဆိုတော့လည်းမလားဘူး။နားတဲ့အခါကျလို့ခြင်းဖြင့်ဒီဉာဏ်လေးလာပြီဆိုတော့ဖြင့်ဒီဉာဏ်လေးသိင်ကျင်တယ်ဆိုတော့ဒီပဒဂရိမကလည်းသူဆိုင်ရာသူသိင်ကျင်တာ။ဗရဟိမကလည်းသူဆိုင်ရာသူသိင်ကျင်တာ။အနာဟိမကလည်းရတ္တမကလည်းသူဆိုင်ရာသူသိင်ကျင်တဲ့သဘောတွေဒါကဂိုင်းမဆုံးမမကနေဒီကာလကိုယ်ကသိနိုင်ပြီဆိုတော့ဒီကရကုံသွားတာငမရခဏငါကိုယ်ကမင်းမလာမင်းနဲ့ဒီရောမိလာမရုပ်ပဲကြမ်းမှန်ပါဘုရင်ကမဆန့်သေးလို့ဖြစ်တယ်ဘာကြောင့်ကိုယ်ကမိရတယ်မလာတော့ညာချက်မှန်ပါကိုယ်ကကုံတော်ရုံနဲ့ကဒါကြမ်းနေတယ်လို့ဘုရင်ကဘုရားကရဲ့ဓာတ်လေးပါဆိုတည်ဆုံးပြီကြမ်းမမဘုရားမကြမ်းဘုရားဘာလို့လဲဆိုတော့ကျွန်တော်ရဲ့ပရိယာဘောတေဇောရာဆိုတော့ဒီရောဘာနဲ့ဘာလဲရန်တာလာဖြစ်တဲ့မိသိမ့်မလားလို့မေးလို့ရှိရင်မင်းကသိသိဘူးတေဇောမကြမ်းမမဒကာဓမ္မတို့တေဇောဆိုတော့မိကမလောက်ဘူးလောက်ရှင်းတယ်ဘာဖြင့်ရန်တာဖြစ်ရင်နဲ့ဆန္ဒအစ်စ်ကြီးလို့မြင်ကမြင်ရမနိုင်ဘူးမမတော်ကြတွေ့ရင်တွေ့ရသေးတယ်ကို့အမှုတက်ကကုန်သိင်းမသိသေးတော့ရန်သာစိတ်ထဲမှာခင်ဗျားတို့ကရန်သာလုတ်ထိုက်တယ်ပေါ့နော်ကို့ကိုရန်သာပဲစိတ်ထဲမှာထားပြီးတော့ဟောလာလေငါရင်အခုချင်းကိုယ်ကမီးတော့သိင်းပြီတေဆုံးကြီးကလုံလုံးပါမလာဘူးလားမလာပါဘူးကိုယ်ကမီးကတေဆုံးကြီးကမလာပါဘူးလုံလုံးလိုက်ဆိုဒီလိုလုံလုံးလာတာကိုသူညာထဲမှာမြင်တော့ကံကသူစိတ်ကူးဘယ်လိုပေါ်မှာချင်းဒါပါသိရင်ပေါ်မှာပဲမှန်ပါဘုရားဆရာဒါပါသိရင်ပေါ်မှာပဲဆိုတဲ့ဉာဏ်ကြီးမိမျက်တော့ကလာပါပဲဥမာပဲအဲအ
အဲ့အတိုင်းကမိလာနေတယ်အဲ့အတိုင်းကတော့ညင်းနေပြီအဖြစ်မှမိကြံနေသေးတယ်လေမုံနေတို့ဒီရင်ကြည့်နေရမှာလားကြည့်ရမှာလေအဲအဲ့တော့ရဟန္တာဖြစ်သွားတဲ့အခါကျတော့ပြုတ်ရမိအောက်တိုင်းနေရတာကုန်းကုန်းပါအဲ့တိုင်းကြီးရဲ့ဒီရုံးမိလာနေတာကတော့ကုန်းကုန်းပါကုန်းကုန်းလေးတော့ဟုတ်ရဟန္တာခင်ဗျားတို့ပြောကြပါလေကိုယ့်ကိုယ်ရဟန္တာလုပ်ပြီးကိုယ့်မိကိုယ်လာနိုင်ကြည့်နေရတာ သိညာမလားမသိဘူးသိညာပါဘုရားအာဟာဘုရားကမြင်တဲ့ပုဂ္ဂိုလ်ကြတယ်သိညာတယ်သိညာလားဘုရားအဲသိညာနဲ့ညာလားတော့ဟုတ်ပြင်ပြင်းပြန်စံပါတော့မယ်ဆိုတဲ့စိတ်ကပုံပြင်းလားမပုံပြင်းပုံပြင်းပြန်ပုံပြင်းပုံပြင်းပေးချင်းစဉ်းစားမှရုပ်ကြရကနာပြင်ပြင်းနဲ့သူစိတ်ထင်ပြင်းရပါပြင်ပြင်းပြီးတော့ဒီဆုံးမိကဒီခန္ဓာကြီးရုပ်ခန္ဓာကြီးကိုလောင်းရဲ ဘုရားနာမလောက်ဘူးလောက်ဘူးလောက်ဘူးတော့ရမ်းတာဦးကြီးရမ်းတာလာကြီးရှိမရှိကြဘူးလားဒါတော်မျိုးဆိုကြဘူးဒီလိုလောက်နေကြတော့ရမ်းတာဖြစ်တဲ့ဒီမဲ့ရတဲ့ကပုံသွားဘိုးနဲ့တောင်ပြန်နှင်းရတဲ့ကလုံးလုံးမရှိတော့ပါဘူးသဘောပါဘူးဘိုးကလည်းတဲ့သူညာနဲ့ကြည့်လိုက်တဲ့အခါကျလည်းရှင်းရင်မဲ့ညာနဲ့မရှိပါနဲ့ရှင်းရင်းနဲ့ညာနဲ့ကြည့်လိုက်တော့ငါလုံးသွားနင်းမေးရအခုမသိနေပါ ဘုရားကပုံမလန်းပေါ်ပါဘောလိမ့်နော်ရှင်းရတယ်ငါကလည်းဒါမှမဟုတ်အဲဒီလိုပြောနေတာသူစိတ်ထဲမှာဒါကငင်းကဥမာပဲလာမလားလာပါဒါကငင်းကသဘောပါအဲ့တော့ရမ်းတာဖြစ်တဲ့ပုဂ္ဂိုလ်များရမ်းတာဖြစ်ပြီးရုပ်သာပယ်လေးကလည်းတော့ပြန်မရှိဘူးဘယ်လိုမျိုးဥမ္မာငွေမှမရှိတော့ဘူးနေဦးကြီးပါဦးတော့ခင်ဗျားတို့ကျေးဇူးစိတ်ကနေတဲ့သူ ဟုတ်ကဲ့ဆိတ်ရတဲ့ပုဂ္ဂိုလ်ကအေးရှင်းရမယ်နေပါဦးတော့ဦးဒီစကားမသုံးတော့ဘူးလားသုံးတယ်ဒီလိုမျိုးကနေကြည့်ညွန့်တော့ဒီလိုမျိုးကျန်တဲ့စိတ်ရှိမရှိလဲဘုရားနဲ့နေရရဲ့ကွာဘုရားကြာဦးဦးရဲ့ကောင်းရတယ်ဗျံတော်ရင်းကြီးဦးဒီစကားရဲ့ဆိုလို့ရှိရင်ဘယ်တော့ရှင်းရပြီအကုန်သိမ့်ပေါ်ပဲရမ်းတာရှင်းတယ်ပဲအေးရှင်းရမယ်အသက်ရှိရှိကြီးနဲ့ပဲသဘောရည်တရားဟုတ်ပြီ ငယ်ငယ်နေရာလေးပြန်ဗလာမြတ်တော်မလဲဆိုတာကဥပ္ပရှင်တာဒီကဥပ္ပရှင်သိနေပြောတယ်မှန်ပါဘူးဗျာဘာလို့ပြောမလဲဥပ္ပရှင်သိနေပြောနေတာဆိုတာဘုန်းကြီးတရားဓမ္မတွေကြည့်ဥပ္ပရှင်ရတာရမ်းတာဖြစ်တဲ့အချိန်ကစပြီးကလာဩမှာဒီအိမ်မှာအောင်းမေးတာသိရင်အချိန်မေးတာမရှိပါသေးဘူးဗျာဘောကြအောင်းမေးရတယ်အောင်းမေးရတယ်မင်းကသိချင်တယ်ခဲ့ရမေးတယ် ဘောကြအဖြစ်ပြေဆုံးပြီးကကုသနာကျွန်တော်သူ့စိတ်ထဲမှာဖြင့်ဒါကငင်းရင်လည်းစိတ်လာမှာလာဘယ်နဲ့ကြာလာပါလိမ့်မယ်လို့ဒီကရမကြီးကမေးလိုက်ခါကြလိုက်ခြင်းဖြင့်ငင်းရင်တဲ့ပုဂ္ဂိုလ်မျိုးမိသိရင်လာမယ်လားဘယ်လိုဆိုကြလဲငင်းရင်တဲ့ပုဂ္ဂိုလ်မျိုးမိသိရင်လည်းဆိုတဲ့အတိတ်ပဲဘောရှင်းအဲ့ဒါကြောင့်ဘုရား ဒီနေ့လည်းဇောတံပါလိမလဲလို့ကျွန်တော်မေးလို့မရဘူး။သူဟာပြိဋိဘံမဆိုင်ခင်ကဒီချမ်းသာတဲ့တရားကိုမြင်ထား။သဘောကျ။သူဒီခန္ဓာရှိဥမာကြီးကဘဒ္ဒရာဖြစ်တဲ့ငါကဘဒ္ဒရာနိဗ္ဗာန်မြင်ထား။ခန္ဓာရှိတွေ့နော်။ဒေါရံဖြစ်တယ်။သူကမနိဗ္ဗာန်မြင်ထားဘူးလား။အနာရံဖြစ်တဲ့အနာရံနိဗ္ဗာန်မြင်ထား။ရမ်းတာဖြစ်တယ်။ရမ်းတာ ရန်တာရေအော်မှာအဲ့ဒီကနေရတာကိုဆိုတာကပြည်သူနဲ့အဲ့ဒီပြည်သူရဖြစ်တဲ့ဝဲတဲ့အခုအချက်မေးပြန်နေသေးတာကိုသိခံမေးနေကြတာတဲ့ပုဂ္ဂိုလ်ကအများကြီးချက်ပုဂ္ဂိုလ်ဒါဖြင့်သူရောက်ချင်နေရရှိမရှိရှိပါဘူးဒါရန်တာတဲ့ပြတ်သလားတဲ့ဒီဘက်ကရောက်ချီသွားသလားလို့မေးမှန်းပြန်ချမ်းသာတဲ့ဘက်ကိုအဲ့ဒါငုတ်ကိုမြင်တာ ပေါ်ကြပေါ်ပါအဲဒါကိုဘုရားဓမ္မတွေပေါ်လွန်လို့ပြောတရားဓမ္မနဲ့လည်းမှန်ကြီးလည်းဆုံးပြည့်ချက်ချပေးလို့ဒေါင်းကြတဲ့ဒုသနာပဲဆုံးပြည့်ချက်ချပါရမ်းတာပြုံးပြီးလိမ့်မလားလို့မေးတယ်။နောက်ကဓမ္မတွေကလည်းရှင်းကြတယ်။မပြုံးဘူး။ဘာကြောင့်မပြုံးလဲဆိုတော့သူကရည်ရွယ်နေတာ။သူကလည်းအိမ်ကရည်ရွယ်နေတာ။ဘုရားကလည်းမမြင်တာဘူး။ဘုရားအားမဆုံးသေးတော့လေ။ဘုရား။ဥပါရကနေ။ဘုရား။
မြင်နေတော့ဩရမ်းလာတာဖြစ်ရလားအချက်ကြီးမသိသေးတာလားဆိုတော့အလံခံရဘုံပါလားဆိုတော့ညံသေးသူဆန္ဒကုမာမမြင်လို့ရမယ်မြင်တော့သူမြင်တော့ကယခုခံလာရင်မြင်ရမှာလည်းမြင်ချင်တယ်ဟုတ်ခံမမရှိလို့လံသာသိကြီးငြိမ့်နေတာလေမြင်တော့သူကဒကာရမတွေတစ်ချက်ချက်မှတ်ပါပရိနိဒီယရမ်းတာဖြစ်တဲ့အချိန်ခိုက်ကြပြီဘယ်ဒီခန္ဓာကြီးမြင်မြင်ပရိနိဗ္ဗာန်စံဖို့ဆိုတဲ့စိတ်ကူးတော့ရှင်းလားခင်ဗျားဆိုဘုန်းကြီးကလူမှဒီစိတ်ကြီးမြင်မြင်ပရိနိဗ္ဗာန်စံရင်ပါလိမ့်မလဲလို့မေးလိုက်လို့ရှင်းရှင်းမောင်နှံရေးပြီခုနချမ်းလာတာကိုမြင်တာဒီမှာတောင်းမိကြနေတာလေဟုတ်ကဲ့လောင်ကြီးပြနေတာမြင်တဲ့ပုဂ္ဂိုလ်ကလောင်ကြီးသိတဲ့စီကိုဖြင့်ဒကာရမတို့ကြိတ်ရင်မလားမကြိတ်ရင်မလားဆိုတာလေဥပဒေမျိုးလို့မလို့ဘူးလို့ကြလေမလို့တော့ဆိုတာတော့ကြားတယ်အော်ဆိုတော့မဖက်မြင်ပါလားဒကာရမကဒီကလောင်ကြီးလောင်နေတဲ့ဒုက္ခသစ္စာလေဘယ်လိုကလောင်ကြီးသိနေတဲ့ဒုက္ခသစ္စာလေအဲ့ဒါကြောင့်ရဟန္တာစိတ်တည်းကစပြီးဒီကရဒကာရမတို့ဒီကံကစသိမ့်ပြီဒီဘက်ကူးတယ်လို့ကမှန်လားလာဇာလူကြီးနဲ့ပဲကူးတာဒါနဲ့နိဗ္ဗာန်ရှိပြီသူဘယ်ရှိမှမြင်သာတယ်ဆိုတော့ဒကာရမတော့တော်တော်ကြီးမရတယ်မှလည်းဒီနိဗ္ဗာန်မြင်တယ်ဘဝရင်းမရတာအနာရင်းမရတာဉာဏ်ရင်းရတ္တမရတာမြင်တော့တာဆိုတဖဲမြင်လားမဖဲမြင်လားခုကံတားကြီးမှလမ်းနဲ့လည်းသူမြင်တယ်။ဘုမလမ်းကြသိငိမ့်တာကလည်း။အဲ့ဒါဒကာဓမ္မကတာရှင်နေခြင်းလိမ့်မလားမနေခြင်းလိမ့်မလားဆိုတာခင်ဗျားတို့ကကြည့်တာ။ဒါနေခြင်းမလား။အနာပေါက်နေတဲ့ပုဂ္ဂိုလ်ကဗျာဉာဏ်ပြောက်ကိုယူရင်းကြိတ်။အနာပေါက်နေတဲ့ပုဂ္ဂိုလ်ကဉာဏ်ပြောက်ကိုယူရင်းကြိတ်ဆိုတာဒကာဓမ္မကညင်းလို့လူသေးလား။အဲ့ဒီမှာဒကာဓမ္မကကိုယ်နာတော့နေတော့ဟိုပြောက်တဲ့ပုဂ္ဂိုလ်မြင်လိုက်ရရှိရခြင်းမောင်မင်းကူလို့ဖြစ်ခြင်းပဲဆိုရလားလားနာကိုနာတော့ဟိုပြောက်တဲ့ပုဂ္ဂိုလ်မြင်လိုက်အနံရှိတဲ့ပုဂ္ဂိုလ်မြင်လိုက်တဲ့အခါကျတော့သူ့ဆိုကျန်တာအနာပဲဟာဘယ်လိုပေါ်လို့မဖြစ်နဲ့ဒီလိုပေါ်တယ်လားဟိုပြောက်တဲ့ပုဂ္ဂိုလ်မြင်လို့ပေါ်တယ်ရှင်းလားအဲ့ဒါဖြင့်အနာရှိတဲ့ပုဂ္ဂိုလ်နဲ့ပြောက်တဲ့ပုဂ္ဂိုလ်နဲ့ထူးခြားအနာရှိတဲ့ပုဂ္ဂိုလ်ကအနာရှိတဲ့ပုဂ္ဂိုလ်ရှင်းလားရောက်တဲ့ပုဂ္ဂိုလ်ကခန္ဓာမရှိတဲ့ပုဂ္ဂိုလ်ဆိုတော့ပြောရတာဒါဖြင့်ရမ်းတာလေရမ်းတာကိုသင်ကြားရတာအမိဓာသိရင်သတိတွေရောမိလာနေတော့ဒုတိယနဲ့လည်းပြောလိုက်မှာကြီးပြောက်တဲ့ဓမ္မကြီးကိုလည်းမြင်ထားတော့ပြောက်ရပြောင်းမြင်လိုက်မလားဆိုတာတော့ခင်ဗျားတို့မေးကြည့်ဘယ်တော့ပြောင်းမြင်လို့ဆိုပရိနိဗ္ဗာန်စံမြင်လိုက်မလားမစံမြင်ဘူးလားဟုတ်ကဲ့ရမ်းတဲ့ဝိဒေနေရာစပြီးရှင်ပရိဟုတ်ကြရတော့များဒီကံလာကြီးတကယ်ချလို့ရလို့ရှင်ဘယ်ရောက်မှာပါပဲနဲ့သူ့ချိန်ကြောင့်ငြင်းငြင်းနေနေဆိုလို့ရှင်ဖြင့်ခန္ဓာကိုယ်ထမ်းရတာလံကမီးကြီးထမ်းနေရတဲ့အတွက်ငြင်းငြင်းတော့မပြောဘူးလေသူကဒီဘက်ကဆူတယ်ရှင်းမလားဒါနဲ့သူကမြင်ထားလို့ဒါတော့ကူးကျင်လာလိမ့်မယ်လို့ဆိုမျိုးလို့မလို့လားအဲသူကအနာရှိနေတာသူကသူသိအနာပြောက်တဲ့နေရာလေသူကမြင်ထားတယ်ဒီနာကြီးနဲ့ကြော်လေးမလားဒီနာကိုရက်သိမ်းကြလေမလားဆိုတော့တရားဓမ္မတွေကတွေ့တာဒီနာရက်သိမ်းကြလေမယ်ဆိုတော့ဥပဒေတန်တဲ့ရှိသေးတယ်အဲဒီစိတ်ပေါ်နေတယ်သူကနှစ်ဖက်မြင်လို့ခဏကပြောတာကိုကိုဆန်းကသတိမရပါဘူးတစ်ဖက်မြင်လားနှစ်ဖက်မြင်ရှင်းမလားနှစ်ဖက်မြင်ဆိုတော့ဒီလံကြာနဲ့နီးလာနေတာကလည်းမြင်လိုက်လံကြာသိမ်းငိမ့်တော့လေမြင်တော့ပုဂ္ဂိုလ်ကတဲ့လံမင်းနဲ့နေရတဲ့ပုဂ္ဂိုလ်မှာဖြင့်တရားဓမ္မကိုဒီကံတရားကြီးကိုသင်ပြောလိုက်မလားဉာဏ်ဉာဏ်သိဉာဏ်လိုက်မလားအဖြစ်ဉာဏ်ဉာဏ်သိဉာဏ်လာဒီလိုရှိတယ်ဉာဏ်ထားလို့ပေါ်ရအဖြစ်ဘာရမ်းတာခါအဘောကြရမ်းမှပြင်ဘယ်သွားလို့လို့မျိုးလို့ဖြင့်တရားဓမ္မကိုအနာမရှိရလို့ကြွတယ်ဘယ်လိုဆိုရအနာမရှိရလို့ကြွသွားတယ်ဆိုတော့ကြာသူအနာကြီးရှိနေတာကိုသူကိုယ်တိုင်သိပြီအနာသာသိနေပြီဒီကလာအနာမရှိရကိုကြောက်သွားတဲ့အိပဲမင်းကဘယ်ကဘောဘူးဒါဖြင့်
ကျွန်တော်ကလည်းဒီမြန်မာနိုင်ငံရဲ့ပုဂ္ဂိုလ်ဒီဘယ်လိုကြောင့်လဲမလဲလို့မျိုးရှင်ဥပဒေမှာလည်းပြောတာ။ဘုရားကလည်းဒီမြန်မာနိုင်ငံရဲ့
我家就说你母亲山。妈妈。母亲心眼。我跟你们说就让我来我说你母亲。哎呀。我说你母亲一时间出来我报了。哎呀看那个我跟你们说。当为在地地的干了没有见面的。你非得要吃吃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 吃能过来的钱你就看这些你们都已经不修改了。没钱。修改了钱你不必你要用来了这些都快修改了没办法去。行了都快修改那个了。你们你设定了都抓住来了没用了我想想没有没有修改。不管设定就是对。行了我也拿到你的时候我就觉得我问你说你也不知道你们等下来。你们都说你们开始了这个人还是你们还比较说比较说比较说来开始了我们那个那部分的初中没有先生像我的初中不一样你说呢那个我先生你也来不一样我想我的初中我不想我的初中不要说你的行不了不要说你的不要说你的不要问你要来的过去人家来的来的你看看你的我说现在过去人家拿掉的行了过去人拿掉的来的那不然那那一直不过来的行了来的那这个都快别说那不要说那个不管别说你要来别说我们出去那说不过来来的这个人有心不心干大姐我那个那个记得了一个先生都是一个干大姐要找的是个哎呦没没没记得了老板的人要找的是个一个老板的人要找的是个一个干大姐要找的是个一个我不能叫我们有没记得了无论说的今年你不要来了没有外星没有先生那个不好叫妈妈新年妈妈我家那边我那个外甥啊外甥的外甥那个跟他亲大的不如说第二第二大的亲亲第二的没第二妈那么对那边我家的不是家里的家里的亲戚那边可能是你的妈妈你有你有哪里的家里的这就你看你那边嘛欧西在这里没西屋孙女的孙女的保家来了你说那你有有些人没想到你家的没有人来去你的老板哎呀讲什么的你我一个今天觉得没关系吗没呀你想到我们家有些人是一干系妈妈就跟他不能一干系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 一干杨奶那片面妈妈那包白的那背影发现发现你看那个衣服都恰见了的对的那衣服恰见了的恰到了年路了发现恰到了年路说的不行妈妈那背影那不行妈妈我发现我那个你也没有那么多这个那不应该这个不给你你还没有这个但是不是是吧那边要不然要不然是啊强大的这个要不然那边也没干过也没干过这个你们把这一遍我把这一遍要不然要不然那么批准是吧这样要不然哎呀哎呀就不算哎呀我们现在的那个人那个人现在的把他们家里也没把你欧洲家里的说白了来讲怎么样了
对啊，我们讲了些，你这些是慢慢进步的，我们都。对啊，我们讲了些，你比阿东讲了些，也了。也了。这个一样的，所以有个奇妙表现了，你看嘛。那不也有地方讲？那不。你们那些，你讲的就是我们家那些，不知道我讲嘛，欧洲那里的事。那不。就咱们西边那些。西边呢？咱们那个西边。欧洲那西边。 我现在现在干啥了？没人去了没？没去了。我这个人干啥了？哦，原来不顾自己干了这些事情，不要干了，不然你怎么生意？不要了嘛啦！就是在宁波人那说的，阿龙在干啥？宁波人，宁波人不是什么？对头，对头，宁波人，对面，宁波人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 ，
်ပြန်သူစိတ်ပြန်ပြောမှုလိမ့်မယ်လို့ဆိုနေမှာမပြောမှုလည်းဘယ်ကြွရင်တော့ဘယ်ဘက်ကိုညံရောက်သွားပါလိမ့်တယ်လို့ကြက်ခတ်ဆန်းချမ်းသာတာမိမလို့ပဲကျမ်းဘောလဲညံလဲမိမောင်ကဘက်ကညံလဲလို့ပြောရတာလည်းမင်းမရှိဘဲမရှိတဲ့ရှင်လက်ကလားသူမြင်ပြီးတော့လက်သဘောပါမဲ့ရတယ်မြင်ဆိုရတယ်မြင်တယ်သဘောပါအဲ့လိုမြင်တဲ့ပုဂ္ဂိုလ်သိတော့ဩသူမြင်ကုန်ထောက်ရတယ်ရှင်းဖြင့်ရဟန္တာစီလို့ရှင်းဖြင့်နိဗ္ဗာန်နိဗ္ဗာန်ကပဲနေတော့တယ်နိဗ္ဗာန်ဖြစ်တော့တယ်ဆိုတဲ့ဥစ္စာမြင်လို့လို့သိတယ်ဒါဖြင့်ရန္တာတွင်ပြောကြတာဒကာမတို့ရန္တာတို့ဤနေရဌာနကိုနေရကြလားဒါဖြင့်မနိုင်လို့ကြတာအခုတရားတော်လေးမကရဏကြီးသဘောကျပြီးတော့ပုဂ္ဂိုလ်ကြီးဖြစ်နေတော့ခင်ဗျားတို့ကလည်းဥစ္စာပဲကြီးသိနေရမှာဘုမူဒီနေရတဲ့တရားကတမျိုးနမလို့ရှင်ကိုယ်စံလာကိုခင်ဗျားတို့ပြင်းမိနေမိတယ်ပဲဆိုတာခဏခဏပြောရနော်ဒီလိုသဘောမကျတဲ့ပုဂ္ဂိုလ်ကဘာလို့ရှိနေမှာသင်တယ်ခင်ဗျားကဘုရားကလည်းရာဥစ္စာတွေပြီးတော့ဝယ်ရှိမလဲလို့မေးတဲ့အခါသိရင်ပြတ်တယ်လို့အယူရင်မှန်တယ်နိဗ္ဗာန်သဘောမကျတယ်လေဥစ္စာကရှိနေတာသဘောကျရဲ့အင်းနိဗ္ဗာန်သဘောမကျတယ်ဒါနဲ့သိရင်ပြတ်တယ်ဆိုတဲ့ဥစ္စာလည်းနိဗ္ဗာန်သဘောမကျဘူးမှန်ပါရှင်းလားဒါဖြင့်ဒိဋ္ဌိကံမဲ့ကြံနိဗ္ဗာန်ကဟောခဲ့တဲ့နေပြန်လို့ရှင်လဲကြွာရပါဘူးဒီစကားတော်တော်ရေးကြည့်နော်ဒိဋ္ဌိကံမဲ့ကြံနိဗ္ဗာန်ကမဟောတဲ့ပုဂ္ဂိုလ်နဲ့တွေ့လို့ရှင်ဖြင့်ဒိဋ္ဌိကြွာပါမကြွာဘူးဥစ္စာကဒိဋ္ဌိကိုပြောပါလေမယ်ဒိဋ္ဌိကိုပြောပါလေဥစ္စာအဲ့ဆိုတော့ဒိဋ္ဌိကိုပြောတော့မှာအော်နိဗ္ဗာန်ဟောပြမယ်လဲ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 ဘုရားနဲ့ဆရာသမားနဲ့မတွေ့လို့ရှင်းရင်ဒီရဟန္တာတွေချင်းနိဗ္ဗာန်သဘောမကျဘူးမကျရင်အဲ့ဆရာလေးရှိမကျလို့ရှင်းကောင်းဖြစ်ဘူးယူရပါဘူးယူရဦးလားယူရင်ပါလိမ့်မယ်အဲ့ဒါနဲ့အဲ့ဆရာလေးကြီးခွာကြလို့ရှင်းရင်ပရိသတ်မှုကကိုယ်လည်းအကျိုးကျန်းဆက်တာပြောရတယ်နိဗ္ဗာန်သဘောကျတယ်ပြောမပြောရဘူးအဲဥပ္ပံတော်တော်ကြီးတွေကလည်းမသိလို့ပြရတယ်ဒီတန်ရနမောတေရေရှိသေးတယ်ဘုရားကိုမြေကနမောတေရောရတဲ့ဘာမင်းအချိန်ကုန်ဘူးငြိမ်းကြတော့ဖြင့်နိဗ္ဗာန်ရောက်ရှင်တာကဘုမောင်းနေမင်းကဘာလို့ရောက်ရှင်တာလဲဘုမြေရဲ့ကကြတော့ဘုမပြောရတော့ဗျာအိတ်ကြမ်းလို့ဆိုတော့မရောက်ရှင်တာပြောကြံကြနဲ့တိုက်မှန်ပါဒါကြ။အဲပြောကြံကြနဲ့တိုက်ကြရကြဒီနောက်ကဘုလိုကပြောကြံကြတကူပြောင်းပြလိုက်ရှင်ပြောင်းမပြည့်ဘူး။ဘောဂံကြီးကဘောမကောင်းတော့ဟိုအောင်မကောင်းတဲ့ဆိုတော့ဘောဂံကြီးတလုံးမှုတခါလာပြန်လို့ရှိရင်ကိုယ်ကလည်းကျောင်းလို့။အဲချွတ်ချတဲ့ဘောကြီးကမခါလို့မဆွနိုင်ဘူးလား။ဆွနိုင်ပါဘူး။ဘုရား။ဒါပြင်းတရားဓမ္မတော့ခုတော့ပြင်းပြောင်းပြစီလေးလာလို့မေးတော့ရဟန္တာခန္ဓာကြီးမိလာနေတာ။လက်ရှိနေသေးလို့ရှိရင်ဝိညာဉ်ရှိနေသေးရင်ဘာနဲ့ပါလဲ။မိလာနေတာကိုယ့်ကိုယ်ကိုမမြင်ဘူး။မင်းလေးကတော့ဒါဖြင့်ဒီပုဂ္ဂိုလ်ကြီးကမိလောင်နေတာနဲ့ပြောမလို့မလားမိမိရဲ့တော့ပဲကြွချင်နေမလားမိမိရဲ့တော့သဘောပါဒါဖြင့်ဘယ်နဲ့ကြွချင်ပါလိမ့်မလို့ဆိုတော့ဟိုရန်ကကြည့်ရဲမ
ြင်သားလို့မှန်ပါအဲ့မြင်သားတာလေးတစ်လုံးလို့ပြီးမှအုပ်စီတာလို့ပြောတာသိရမလားမြင်သားတာလေးတစ်လုံးလို့ပြီးမှသိတယ်ရဟန္တာရှင်ကြက်တယ်ဆိုတဲ့အိမ်ကိုယူသေးတယ်မှန်ပါသဘောပါဒါဖြင့်ဒီနေ့အုပ်စီတာလေးကြီးကိုဘာနဲ့ရှင်းလင်းပြီးဒီဃာရမလေးခါပေးလို့ပါလိမ့်မလဲလို့နေတော့မှနေကြတယ်ဟောလေလို့ဟုတ်ကဲ့လေဒီပြန်ပါမိဘအဖေနဲ့ဟုတ်ကဲ့လေကျင်းလာဒါပေမဲ့ကျလို့ဘဝမဲ့တဲ့ဆံတရားကဒီလိမ့်ရှိတယ်မရှိဘူးလို့ဆိုနေကဒါပေမဲ့ဒီလိမ့်ဒီလိမ့်ကြီးပုံမျိုးတစ်ခုခုရှိခဲ့တယ်ရှိတယ်မိဘမရောက်မှန်ပါဒါမိဘမရောက်ခဲ့တဲ့လက်ရဲ့ဖြင့်ဘုရားဓမ္မတွေယနေ့ပေါ်သေးဘူးပေါ်ပါဘာသာသာခန့်ခန့်ဒိဋ္ဌိသတ္တရာခံလိုက်တစ်ခါတည်းဒါကလည်းမိဘကဘဝကြတဲ့ဥစ္စာကအဲ့ဒီလိုမျိုးတစ်ခုခုကိုခိုင်ရင်လည်းသက်ကြရတာရှိရဲ့ဖြစ်တယ်။ဘောကရ။အဲ့ဒါဘောတဲ့ရင်။ဘုန်းကြီးယေရှုကြီးပြောနေတဲ့လူသိတဲ့ဝိဇ္ဇိကယေရှုကြီးပြောနေတယ်ဆိုတာငါနဲ့ကြိုးစင်မပြောနဲ့။ဘုရားကတစ်ခုခုရှိခဲ့တော့ဒိဋ္ဌိကံတွေတစ်ခုခုရှိခဲ့တော့ဘုရားကဘယ်မှမနိုင်ပါမရဘူးပေါ့။ဘာလို့နေလဲ။ရှင်းလား။နာနဲ့မှာကြာမှာနော်ကဲအခုကြာရလားဘာမေးလဲရဟန္တာရှင်ပြတ်ကြလားပြတ်ပါဘူးဘယ်ကြွတော့ဆန်းကြရလဲကြွစီရတဲ့ဘာမှဆန်းကြလို့ပြောင်းတယ်သူဘယ်နဲ့ရောင်းကြောင်းရဲတာလေးမလုံးသေးတဲ့အခါကျတော့မသေးခင်လိုက်ဉာဏ်မြင်သားပါပါရှင်းမလားမသေးခင်ကလားမသေးခင်မြင်သားတော့ဒကာရမကြီးကသိခဲ့လိုက်ဒိဋ္ဌာကငကုကူကသူ့ပဲရှိမှန်ပါသဘောကပါမျိုးဘုရားနိဗ္ဗာန်ရှိတာလားမရှိဘူးရှိတာရှိတယ်ဒါတကယ်မလွတ်တဲ့ပုဂ္ဂိုလ်အတွက်တည်းမရှိဘူးဘုရားကလွတ်တဲ့ပုဂ္ဂိုလ်တော့ရှိတာဘုရားမြင်ထားတယ်မြင်ထားလို့ပြန်မြင်ဒါကြောင့်ယန္တာပရိနိဗ္ဗာန်ဆိုင်ဘယ်ညကြွားပါလိမ့်မယ်မင်းဘယ်ပြက်ကလည်းမပြက်ဘူးပြက်ပါငါတို့လည်းချင်းယနေ့ညမှာဒကာဓမ္မတွေမှတ်သွားဥစ္စာလေးဒီသေးချာရှင်းနေပြီရှင်းလားဒါရှင်းနေနေဥစ္စာဥစ္စာလေးဒီအခန်းရှင်းနေနေဆိုတော့ဩသိက္ခာငါလည်းရှိတယ်တရားခန္ဓာကလည်းရှိတယ်တရားသဘောကျလားမိလည်းရှိတယ်တရားမိမိညာလည်းရှိတယ်တရားသဘောပါရဲ့မိရောရှိပါလားမိငင်းနေနေရှိပါလားအဲဒီရဟန္တာဖြစ်တဲ့ပုဂ္ဂိုလ်မှာဘယ်နှခုမြင်ပါလိမ့်မလဲဘယ်ခုမြင်တဲ့ပုဂ္ဂိုလ်ဒီတရားဓမ္မကိုငကိုယ်ကမြင်ထားတဲ့နေရာကြွားမှကြွားဖြစ်ပါမလားမေးအေကံကြရတယ်ကြွဆိုလိုက်တယ်ဆက်ကမှညှင်းမလို့လေလားကျေဝါရင်ရှင်းပါဒါဖြင့်ဓမ္မကကိုဟောချင်တဲ့ပုဂ္ဂိုလ်ပေါင်းနေသူနိဗ္ဗာန်တော်ကိုကြားတယ်ဥစ္စာလေးဖြစ်ကြပြီပြောချင်ရှင်းမလားဒါဖြင့်ကာယမကသစ္စာလည်းရှင်းမလားဥစ္စာလည်းငါတို့ကဘုရားရှင်တက္ကရာကြီးမရှိတော့ဘူးအဲ့ဒါခင်ဗျားတို့မရှင်းဘူးမှအားထုတ်လို့ရှင်းခြင်းဓမ္မကဒါရုပ်ထုတ်ပြီးတော့မှဖြစ်ပြဟောလိုက်ပါတဘောကြအဲ့ဒီကြတဲ့သူဒီဒိဋ္ဌိတွန့်လိုက်တဲ့အတွက်မောင်မေနိဗ္ဗာန်ရတယ်။တဘောပါကြ။ကဲနောက်ထပ်မှဆက်ကြတယ်။